အားလုံးပဲမင်္ဂလာပါ2025ခုနှစ်ကလည်းကုန်ကန်နေပြီဆိုတော့2025ခုနှစ်အတွင်းမှာမိမိရဲ့လှုပ်ဆောင်ခဲ့တဲ့အရာတွေမိမိစွမ်းဆောင်ခဲ့တဲ့အရာတွေမိမိကြိုးစားအားထုတ်ခဲ့တဲ့အရာတွေကျွန်တော်အနေနဲ့မိခွန်းနေမေးပြီးပြန်လဲစစ်စစ်ပြီးအပြေထုတ်ဖို့လည်းလိုအပ်ပါတယ်သင်ခန်းစာတွေယူရမယ့်အရာတွေလည်းရှိပါတယ်2025ခုနှစ်အတွင်းမှာမိမိအတွက်ဘာတွေကောင်းမွန်အောင်လုပ်ခဲ့တယ်လဲမိမိရဲ့လုပ်ငန်းအတွက်ရောဘယ်လိုတွေကောင်းမွန်အောင်ဘယ်လိုတွေတိုးတက်အောင်လုပ်ခဲ့တယ်လဲမိမိရဲ့မိသားစုတွေပေါ်မှာရောဘယ်လိုတွေ supporting နေပေးခဲ့တယ်လဲဘယ်လိုတွေတိုးတက်ကောင်းမွန်အောင်လုပ်ခဲ့တယ်လဲစရီကိုကျွန်တော်အနေနဲ့စတဲ့အရာတွေကိုပြန်လဲပြီးတော့မိခွန်းနေမေးပြီးတော့ဖြည့်တည်ထုတ်ဖို့လည်းလိုအပ်ပါတယ်ဒီ2025ခုနှစ်အတွင်းမှာမိမိရဲ့လုံနိုင်စွမ်းနေမိမိရဲ့တွေးခေါ်ပုံတွေမိမိရဲ့စဉ်းစားပုံတွေမိမိရဲ့ဉာဏ်ပညာတွေစရီကိုကျွန်တော်အနေနဲ့မိခွန်းနေမေးပြီးဖြည့်ထုတ်ရပါတယ်2025ခုနှစ်အတွင်းမှာမိမိမျှော်မှန်းထားတာလို့အောင်မြင်မှုတွေလည်းရှိခဲ့တယ်လို့မိမိမျှော်မှန်းထားတယ်လို့မအောင်မြင်မဲ့နဲ့အခက်အခဲတွေလည်းရှိခဲ့မှာပါမှားယွင်းစွာလုပ်ခဲ့တဲ့အရာတွေလည်းရှိမှာပါမှားယွင်းစွာလုပ်ခဲ့တဲ့အရာတွေကိုကျွန်တော်အနေနဲ့တင်ကန်းစာတွေယူပြီးတော့နောက်ထပ်လုံးမဲ့လုံးတွေပုံမှာယခုလိုမျိုးမှားယွင်းမှုတွေမရှိအောင်ကျွန်တော်အနေနဲ့တင်ကန်းစာတွေယူပြီးရှေ့ဆက်သွားဖို့လည်းလိုအပ်ပါတယ်တို့အတွက်မိမိလုပ်ခဲ့တဲ့အရာတွေကိုမိခွန်းနေမေးပြီးပြန်လဲစီစစ်ပြီးအဖြေထုတ်မှတာကောင်းမွန်တဲ့ရလဒ်တွေကောင်းမွန်တဲ့အစီအစဉ်တွေဆွဲနိုင်မှာဖြစ်ပါတယ်တို့အတွက်2025မကုန်ခင်မှာမိမိလုပ်နိုင်ခဲ့တဲ့အရာတွေမိမိလုပ်ငန်းပေါ်မှာစူးစမ်းအထောက်ခဲ့တဲ့အရာတွေမိမိရဲ့မိသားစုပေါ်မှာဘယ်လိုတွေ supporting နေပေးခဲ့လဲဘယ်လိုတွေစူးစမ်းအထောက်ခဲ့တယ်လဲအခြားအရာတွေလည်းရှိမှာပါစရီပေါ်မှာကျွန်တော်အနေနဲ့နှစ်မကုန်ခင်မှာပြန်လည်မေးခွန်းနေမေးပြီးတော့ဖြေထုတ်ပြီးတော့ရှေ့ဆက်ပြီးကောင်းမွန်တဲ့အနာဂတ်ကိုခီးဆက်နိုင်ကြပါလိမ့်ခင်ဗျာ